นี่เราอะอารมณ์บ่เนาะนี่ก็จะมาจ่ายละอารมณ์ก็ยุไซบ่เนาะแกทีนี้ก็เราพี่บอยละเตยนี่บ่เนาะเอ้าก็จะทีนี้พี่บอยละเตยนี่อุ๊ยอะไรโดนละส่องมายาจะยังบ่เนาะญาติเราตะคามมาไม่ยาวแกเอ้าก็จะหาตาลิเปียวป่าวเนาะก็จะละละส่องสวยละบ่กว่าพี่บอยละบ่ดีชุดตุงญาณีมาบ่เข้าป่าวดิแกนั้นกูเตียวเนี่ยเตียวขึ้นนี่ดิมีบะมองนมตะเกียจินปองเตเมษีดาเนี่ยบ่กว่าညီမတို့တရားဖို့တရားကိုလေးစားသမှုခင်တဲ့တဘောတွေနဲ့လက်ဆောင်ဆိုတော့ချစ်သူများနေမှာမဟုတ်ပါဘူးချစ်တဲ့သူတိုင်းအားလုံးပေါ့နော်အချိန်မေးပြီးလို့ရပါတယ်နော်တဘောကကြီးတာနေတာများတာနဲ့မဆိုင်ဘူးဒီကိမ်းကိုစေတနာအရင်ခံနေလောက်ပြီးတဲ့သူရဲ့ပေါ့ကွာဒီလက်ဆောင်လေးပြတန်ဖိုးသေးပေမဲ့လေတချို့ဆိုရင်အဝေးရနေပြီးတော့ပို့လိုက်တာအင်းဒီလေးတစ်ထည့်ညီမရဘူးလေညီမတဲ့တည်းအမတယောက်ကပေးရပေါ့အဲသူဆိုရင်ဟိုးအဝေးရနေပေးလိုက်တယ်ကွာကချင်ပြည်နေရနေဒါပေမဲ့သူပေးတဲ့အင်းကြီးကတမောမရှိမှသူရဲ့စေတနာမြစ်တာသူရဲ့ဒီလမ်းဘဆက်တွေတွေတွားလာဟာပြီးတော့သူကားခိုက်ဖို့တွားပို့ဟာနဲ့ဒါတွေကပေါ့ကွာခက်ခဲဆိုရဲအကြောင်းပြောပြအဲ့တော့သူရဲ့တံခိုးကအရင်မကြည့်ဘူးစေတနာမြစ်တာလုတ်ပေးတဲ့ပေါ့နော်ဒီအရာတွေကတော်တော်ကိုခင်လို့ချစ်လို့လုတ်ပေးကြတယ်ညီမတော့အဲ့လိုယူဆကြအောင်လို့ဒီပေါ့တံခိုးထားတတ်ပါစေလို့ဆုတောင်းပေးပါတယ်ထို့နေတိုင်းပဲညီမတို့ဘီနန်စပုံမှုတယောက်လည်းလက်ဆောင်ပေးမှုလေအဲ့ဒါကြောင့်ညီမတို့ပေါ့ကွာစပုံမှုကိုဆောင်ပေးပေးတာအဲ့ဒါသူကအုတ်ထုတ်တရောပေးတာသူရဲ့ပေါ့သူရဲ့ပေးလိုက်တဲ့အရာတွေကတန်ဖိုးအရန်ကြီးမရှိဘူးဆိုရင်သူကစေတနာနဲ့ညီမကိုပေးပြလိုက်တဲ့အတွက်ညီမအဲ့ရဲ့စေတနာကိုလုံးဝဘာနဲ့မှလဲလို့မရညီမရဲ့ဆရာတရားပေါ့နော်လိုင်းမောင်ကနေပဲခင်တော့ပြောတာဗီယက်နမ်ကနေပြောစပို့မို့နော်နောက်တစ်ခုအဲ့တိုင်းပဲညီမအခက်ခက်ဖြစ်နေတဲ့အချိန်မှာကိုရီးယားကနေပြီးတော့ညီမကိုမိတ်ဆွေခင်တဲ့သူထူနေတိုင်းပဲမိတ်ဆွေခင်တဲ့သူပေါ့နော်သူကညီမကိုဟိုပေါ့နော်လှူတဲ့သဘောပေါ့နော်အဲ့တော့ညီမခက်ခဲနိုင်ပါတယ်ရှိတယ်ဒီလိုမျိုးအာနာတိုင်မှုတွေမဖြစ်ခင်တော့သူပေးလိုက်တဲ့ပစံကတော့တောင်းတောင်းဘာမှတောင်းမဟုတ်ပြီမဲ့သူကတော့ပေါ့ကွာစေတနာရှိလို့လှူတာပေါ့အဲဒီတော့ကတော့အခက်ခဲအများကြီးရှိတော့ခါကြပေါ့ကွာအဲ့တော့ကျသူကတော့သူ့ရဲ့စေတနာပေါ့ကွာသူလှူတာညီမတောင်းတာလည်းမဟုတ်ဘူးယူလည်းမယူဒါမှမဟုတ်ပေါ့ကွာတကူတကားကိုလိမ့်စာမေးပြီးတော့ကိုပို့ပေးရတယ်စေတနာမြတ်တာနော်ငွေကတော့အများကြီးမဟုတ်ဘူးသိအောင်လားသူ့ရဲ့အဲ့လိုမျိုးကက်ကလေးကိုပေးဘူးလေအဲ့လိုမျိုးနော်ကကလေးပြုတ်လို့ပစံတော့အများကြီးမပေါ့နည်းနည်းပပပေါ့ကွာ။နော်ဒါမှမဟုတ်ညီမပြောပြတဲ့ပုံစံလူတယောက်နဲ့တယောက်နဲ့ကလူတယောက်နဲ့တယောက်နဲ့ကပေါ့ကွာ။ဒီပေါ့ဟိုလူပြောမလဲနော်။လူတယောက်ကိုစေတနာရှိလို့တချို့လူကလှူတာလည်းရှိတယ်။တချို့လူကစေတနာရှိလို့ပေးတာလည်းရှိအများမျိုးပဲ။အဲ့တော့အရာရာတိုင်းကသူများတွေကကိုယ်ကိုပေးလိုက်ဆိုတန်ဖိုးကတေးတိဖြစ်စီကြီးတိဖြစ်စီအိုက်ပေးတဲ့လူရဲ့တန်ဖိုးကိုထားတတ်ပါစေလို့ညီမစစ်တောင်းပြပါရခဲ့အားလုံးပေါ့နော်။စိတ်ချမ်းသာကိုယ်ချမ်းသာနဲ့ပြေဆုံးပါဒီလေးကတော့ညီမတရင်လေးတပုတ်ဖားလိုက်တယ်အဲ့ဒါတော့စိတ်မကောင်းဘူးကွာ31ရက်ညီမဖြစ်တော့တာပသိမ်ဒီဘက်ကနေမိလာဆောင်လာမိလာဆောင်ကနေပြန်လာတဲ့ကောင်မလေးနှစ်ယောက်ကိုပြတ်တက်ခံရတယ်တဲ့နော်ဘယ်ဖွဲ့ကပြတ်သွားမှန်းမသိဘူးတော်တော်ဆိုးပါတယ်နော်မိန်းကလေးတနောက်ပိုင်း19နှစ်ရဲ့အသက်20ရဲ့ပေါ့ကွာသူတို့ကမိလာဆောင်ကပြန်လာလို့ပြောတယ်စိတ်မကောင်းလိုက်တာတိလာလမ်းလေးပသိမ်လေးလမ်းနေပြော32လမ်းထောင်းမှာတော့မသိဘူးတနောက်ဘုကောင်းတယ်နော်အငယ်လေးပဲရှိသေးရအဲ့ဒါဘယ်လက်နက်ကရပြတ်သွားမှန်းဒါမှမဟုတ်ရမလုံးတင်ဘူးပေါ့နော်ပြည်သူချင်းချင်းနေလဲအဲ့လိုမျိုးသူကတလန်သူကစကားဆားရဲ့လူသူကပါအဲသူကဖီဒီရဲ့ထောက်ပံ့တဲ့ရန်တမ်းမန်းတန်းတွေအဲ့လိုဆွဲပြီးတော့ရန်တမ်းမန်းတန်းတက်ခံရတာလည်းရှိတယ်။ညီမတို့ပြည်သူတွေတနာဖို့ကောင်းတယ်ကွာ။နှောင်းငယ်လေးပဲရှိသေးတယ်။ညီမတို့ဒါကြောင့်ပြောတယ်ညီမတို့အတိုင်းဒီမှာရိုးတနက်စစ်တိုက်လို့သေးတာနည်းနည်းအဲ့လိုတယောက်နဲ့တယောက်အပြန်အလှန်တက်ဖြတ်မှုတွေပုံများတယ်ပေါ့နော်။လိုက်ကြည့်လိုက်ပြီဆိုရင်ရဲစစ်စစ်မိသားစုလိုက်လို့တချို့လူတွေဆို။နောက်တစ်ခုကကျတော့မန်းလေးအောင်မန်းအဲ့ဒါကတော့ပေါ့ကွာ။ဒီမန်းလေးအောင်မြေသားဆန်မှာ28ရက်နေ့ကညီမပြောတယ်အဲ့ဟာဒီရန်တော်တော်ကတော့ဘုံခွဲတာနဲ့ဟိုတိုင်းနဲ့တိုင်းပြစ်တန်နေရအဲ့ဒါဒီတရေမုံမှာတော့မတွေ့လိုက်ဘူးဒါပေမဲ့တကယ်မြေပြင်မှာအဲ့လိုသူများဆက်ချတဲ့သူတင်တာရှိတယ်။အဲ့ညာနဲ့တဆက်သေးပဲမန်းလေးမှာတနက်ပြစ်တန်နေကြားလိုက်တယ်ဆိုတာဒါအနေမှာပေါ့နော်28ရက်နေ့မှာရဲကင်းစခန်းကိုဝင်ပြီးပြစ်ခတ်တာတွေပြစ်တာတွေရှိရအဲ့ချိန်မှာအဲ့ရဲကင်းကရှေးတယောက်သေးတယ်လို့ပြောတယ်နော်။ဒီနေ့မန်းလေး MFP တရေတော့လာညီမဖတ်လိုက်တာ။နောက်တစ်ခါကျတော့ဒီပြူကောင်းဆောင်ပေါ့နော်မပါတာပြူကောင်းဆောင်လို့ပြောတယ်အဲ့ဟာအိုးကြီးတူလာဖုန်ကြီးနဲ့ပေါင်းတယ်ဟိုးတခါတော့ကဒီအမေစုကမုန်တီးရီတွေဘာညာပြောတော့ကအဲ့လိုမျိုးတရင်နေတယ်မှာကြည်ကြည်မြတ်ပါ YouTube တွေမှာဆိုရှာကြည့်လိုက်သူတို့မိန့်ခုံပြောထားရှိအေးအဲ့ဟာဆိုရင်မပါတာရဲ့ဥကြော်ဆွေနဲ့ဥကြော်ဆွေရဲ့အေးသူတို့ကပေါ့ကဖမ်းတော့တာဖမ်းတော့တဲ့သူကပေါ့က3ယောက်သူတို့ဖမ်းတော့တဲ့3ယောက်ထဲကပေါ့ကအဲ့ဒီသူတို့ဖမ်းတဲ့3ယောက်ထဲကတစ်ယောက်ကတေးသွားတယ်နော်2ယောက်ကတော့မတေးတော့မတေးဘူးအဲ့ဒါလည်းမန်လေး MFP မှာပါတယ်နော်မလေးအမေဖီမှာပါနောက်တစ်ခါကျတော့ဒီပေါ့ RFA တင်ထားတာမှပါလာတယ်အဲ့ဒါကျတော့ညီမတို့ဒီစစ်တပ်ကပေါ့ကွာစစ်တပ်ကရိတ်ခါပို့ရကောင်း29ရက်နေ့မှာဒီ CNF ကပူးပေါင်းတပ်ဖွဲ့တွေပြစ်လိုက်တယ်ပြစ်လိုက်တာတဲ့ဒါကတော့ပေါ့ကွာတစည်းကကျတော့လေသူကပေါ့ကွာတောင်ကုန်းပေါ်မှာသူကမိဘတွေထွက်သွားပြီးတော့တောင်ကုန်းပေါ်မှာပေါ့နော်တောင်ကုန်းပေါ်မှာသူမိဘတွေထွက်သွားပြီးတော့သူကကြာသွားတယ်ကြာသွားသေးလားရှင်းလာတော့မသိဘူးဒါနဲ့ပေါ့ကွာသူကပြန်တက်တောင်မမြင်ဘူးလေဒီတောက်ကလေးကပေါ့ကွာနော်
တစည်းရကြတော့ရိတ်ခါလေးတော့ချလို့ရတော့ဒါပေမဲ့တော့ပြန်ကွေ့သွားတာလေနော်အဲ့ဒါ29ရက်နေလာတယ်နောက်တစ်ခါကြတော့ပေါ့ကွာအဲ့ဒါပဲဒီလားဟာခါမျိုးခါလာရပေါ့နော်ဟို2022တုန်းကလည်းဟာခါမျိုးခါလာရ266ပေါ့ကွာ266ကပြုတ်ပြင်လာရတွေ့ရတယ်သူကပြန်လာပေါ့ကွာအမှ CNA အရေးပေါ်စဉ်သက်တာရှိတယ်2022တုန်းကလည်းတခါနောက်တစ်ခါလည်းအဲ့လိုပဲ master 29ရက်နေ့ခါလာရပဲ266တက်ရင်ကစဉ်သက်ခဲ့တယ်စင်တခဲဖြစ်စဉ်မျိုးရှိခဲ့တယ်တဲ့နော်ပြတ်ကြတာအိုင်ဝါလည်းမက်လာ29ရက်နေ့တော့ငါတို့ကကြတော့ဒီပေါ့2020တော့ကလည်းအိုင်မက်လာတော့ကလည်းပေါ့ကွာပြတ်ကြတယ်တဲ့ရှမ်းပြည်မြောက်ပိုင်းကုတ်ခိုင်ပေါ့မိုးရစ်စေးတိုက်ဖြတ်ရေးသွားတယ်စစ်လီရဟရင်ရဟရင်ပြတ်ကြခံရတယ်နောက်တစ်ခု2021ကလည်း2021ကလည်းတဲ့မေလာပေါ့နော်ကချင်ပြည်နယ်မှာမိုးမောင်မှာစကားစားခေရရင်တိုက်ပွဲဖြစ်တော့ကကြတော့ပြတ်ကြတယ်ပြတ်ကြတဲ့အချိန်မှာသူကအဲ့မှာအရာရှိတုံးတည်တယ်တဲ့နော်ဒါရီကိုပေါ့ကွာဟိုဒီ RFA နေနဲ့ပေါ့ကွာဒီသတင်းတွေကိုပေါ့ဒီကုန်ကြတာတွေတို့ဒါတွေတည်တဲ့ဟာတွေကိုအတိပြုဖို့အတွက်ကိုလူဝင်မှုကြီးဥတ္တဆောင်မေးမြန်းခဲ့ပြီမဲ့တဲ့သူကပေါ့ကွာဖြေချခြင်းရှိဘူးတဲ့နော်ညီမနားထောင်လိုက်တာအေးအဲ့ဒါနဲ့ဆက်ဆက်ပြီးတော့ပေါ့ကွာဒီသူတို့ဒီရိတ်ခါပို့တဲ့ဒီဟာကိုပြစ်လိုက်တဲ့ဟာနဲ့ဆက်ဆက်ပြီးတော့ညီမအခုထန်တလန်မှာဒီလေရင်နဲ့ပြစ်ခတ်တာညီမတွေ့တယ်ဒီနေ့ RFA တင်းထားလာပါအမချင်းမိနေမှာထန်တလန်မှာဒီနေ့ပြစ်ခတ်တာရှိညီမတောင်းလို့ပြောတယ်လေတနေ့ရမှာတစ်ခုခုဖြစ်လိုက်ပြီဆိုသူတို့ကလာပြစ်တာလို့เนาะအဲ့လိုမျိုးပေါ့เนาะရဟရင်ရိတ်ခါဖို့တဲ့ရဟရင်ပြစ်လိုက်လို့ညီမပေါ့နောက်တစ်ခါကျတော့ဒီစကားစားနေပြီးတော့အဲ့မှာသူကဒေါလုံးလုံးတော့အကုန်ပြစ်တော့လာเนาะညီမပြောဒါမှမဟုတ်တစ်ခုခုတစ်ခါဖြစ်လိုက်ပြီဆိုရင်ဒီပထမ၈ရက်၂ရက်ဒီဒါမှမဟုတ်လို့ကွင်းဆက်တွေကိုပြန်ပြီးတော့ဆက်ကြည့်လိုက်ပေါ့เนาะတစ်ခါတည်းကျတချို့ဖြစ်စင်နေရအဲ့လိုမျိုးတွေရှိတယ်အဲ့တော့ကိုမှအများကြီးပြန်ပြီးတော့အလုံးမလုံးနိုင်တာဟာကိုကပြေးဖို့တော့အရန်စစ်နေမှာရှိပဲနဲ့ဆိုညီမတို့ဒီတိုက်ပွဲဖော်ဆောင်တာတွေကိုဂယူဆိုင်ပါနော်ကိုယ့်ရဲ့ပြည်သူတွေပဲထိပိုက်တယ်အဲ့ဒါကိုပြောမှုနောက်တစ်ခါကျတော့ကွာဒီညောင်ပြောပြတယ်စကားစားတော်တော်ရယ်တချို့ရားရယ်အဲ့လိုအောက်ကပေါ့ကွာအဲ့လိုမျိုးပေါ့လူတိုင်းကိုတော့ညီမမပြောပေါ့အဲ့လိုအစွန်ရောက်ဖွဲ့ဒီမှာဘာသာလို့ဘာလို့ညောင်အစွန်ရောက်ဖွဲ့ရယ်အဲ့လိုမျိုးဖန်ခေါ်သွားရင်ရှိရင်လူငယ်တွေကိုပေါ့ကွာဖန်ခေါ်သွားပြီးတော့တတ်လိုက်တာလို့ဒါမျိုးတွေရှိရင်တွေးတော့ဖွဲ့တွေလို့သူတို့လောက်လာအဲ့ဒါညာတကယ်တော့စကားစားအများကြီးတို့ညုံချထားရရှိချင်လည်းရှိတယ်ဒါပေမဲ့စကားစားကလည်းအများကြီးလက်မကြည့်နိုင်ခုလိုမျိုးချိန်ပါသမီးရန်နံပါတ်တက်ခံလိုက်ရှိတယ်ရန်နံပါတ်ဆွဲခေါ်သွားရရှိတယ်အဲနှစ်ဖူးမျက်နှာတွေဆွတ်ဆွတ်ပြီးတော့ဖန်ခေါ်သွားတက်တာတွေရှိတယ်ဘယ်သူဘဝတက်လို့တက်မှလည်းမသိဘူးအခုချိန်မှာသိတယ်မလားဒါကြောင့်မို့ညီမတို့တိုင်ပြန်မငင်းတက်ဘူးလို့နော်အဲ့လောက်ပြောပြတာအဲ့တော့ခါကျတော့ဒါမျိုးတွေရှိရပေါ့ကွာအဲ့ဦးလေးတို့တော့ခေါင်းကြီးနဲ့အဲ့ဒီတွဲရိုက်ထားတဲ့ပုံပေါ့အဲ့မှာနန်းလေး MFV လို့မြေလက်တန်တို့မှာဆိုတာကြည့်ကြည့်လာအဲ့မှာတွဲရိုက်ထားတဲ့လူသူ့ပုံနဲ့ပါတယ်အဲ့တော့ခါကျတော့ဆက်စားဂယူဆိုင်ကနော်ခါကျတော့အဲ့ညီမတတင်းနေရတော့အများကြီးမပြောပြနိုင်တယ်ဘူးအဲ့တော့ကအရာတော်မှာလည်းအဲ့လိုပဲတိုက်ပွဲဖြစ်နေတော့ရွှေဘုံမှာလည်းတူတူပဲအဲ့ကိုလိုစိတ်ကံမှာဖြစ်လိုက်တဲ့အရာနေပြောအဲ့ရွှေဘုံခင်ဦးပေါ့ဒီပဲရင်စာလင်ကြီးပေါ့နော်မြင်းမူပြီးတော့ခါကြညီမတို့ဒီပေါ့မဒီယာမဒီယာမှာလည်းအဲ့တိုင်းပဲမဒီယာမှာလည်းပေါ့နော်သူတို့အဲ့ရာပြူတယောက်လာပါလားမသိဘူးသိသွားတယ်တပြိုင်နက်တည်းအဲ့မဒီယာမှာလည်းအခုပေါ့နော်အခုတော့တိုက်ပွဲမဖြစ်ဘူးဒါလည်းအရင်ဟို29ရက်နေ့လောက်ကတော့နည်းနည်းအဲ့မှာစစ်ဆေးပါရှိနောက်တစ်ခါကျတော့ညီမတို့ပြောဝဲစံပြကြေးရွာမှာဒီပုံမိုးဟောင်းနေမြာဟိုတက်ခံတကယ်လေးနော်တက်လိုက်တဲ့အတွက်အိုင်မာလဲပေါ့နော်ဝင်ရပေါ့နော်ဒီစစ်စေးတာလေးတို့ဘာတွေညာရရှိရပေါ့နော်တွားတာလေးအဲ့တော့ခါကျအဲ့တော့ခါကျညီမစဉ်းစားကြည့်တယ်ပေါ့နော်ဒီ2020တုန်းကဒီမက်စတာကလေးရင်ပြတ်ကြရှမ်းပြည်မြောက်ပိုင်းကိုခိုင်မူရစစ်တပ်ဖြတ်ရေးစစ်လေးတွေတော့ဒါပေမဲ့ကွာအဲ့လိုမျိုးပေါ့နော်ညီမစဉ်းစားပေါ့ဒီတိုက်ပွဲတွေအကြောင်းညီမမပြောခင်အဲ့လိုမျိုးသူတို့မူရစေးဝါးတွေကိုသူတို့ကတွားပြီးတော့တာဝန်ထမ်းဆောင်တဲ့စစ်သားတွေပါလေရှိချင်ညီမတို့ကပြောပြစစ်သားတွေမှာကောင်းတဲ့သူလည်းရှိရင်မကောင်းတဲ့သူလည်းရှိရင်ညီမတို့ကအကုန်ရောတော့ပြီးတော့တခုရောက်အောင်အားလုံးပြောလို့မရအောင်ဘာဖြစ်လို့လဲကောင်းတဲ့သူတွေရှိလို့လဲဒီနေ့ရဟာစီရင်နေဝင်လာတဲ့စစ်သားတွေဘာတွေညာအများကြီးရှိရလေညီမပြောအဲ့အဲ့လိုမျိုးမူရစေဝါလောက်တဲ့သူတွေကြတော့ညီမမသိစေချင်ဘူးနော်ပန်လိုက်ပြောဟောဆိုသူကဒီမူရစေဝါကိုတိုက်ဖြတ်မှဖြစ်မှာလေအဲ့မူရစေဝါသွားပြီးတိုက်ဖြတ်တဲ့စီရင်ရင်လည်းပေါ့နော်အဲ့မှာပြတ်ကြခံရတာလေဟိုးတခါလေအဲ့တိုင်းပဲညီမကြည့်လိုက်တာဒီလုံခဲ့2020ဘယ်နေ့တုန်းကလဲမသိဘူးအဲ့လိုပဲကချင်းပြည်နယ်ပဲမူရစေတိုက်ဖြတ်တဲ့ရဲလားမသိပြစ်ခံတာရှိတယ်နော်ပြောပြကြအဲ့တော့ဒီမူရစေတွေကိုသွားပြီးတိုက်ဖြတ်တိုင်းအဲ့လိုပြစ်ခံရပါရှေ့ဆိုရင်နော်ကဲမလုံးနဲ့တော့ဆိုပြစ်ထားလိုက်ရင်လဲတုံးရင်လို့တုံးကုန်ကြတော့နော်မူရစေကအဲ့တော့ခါကျညီမပြောပြချင်တာမူရစေကဒီပေါ့ဝင်ခိုင်းတဲ့ဂိတ်တွေရှိလို့ဝင်ခိုင်းတဲ့ဟိုလုံနေတဲ့အဖွဲစီတွေရှိလို့ဒါတွေကိုလည်းဒီစကားစပြောလို့မနိုင်တဲ့အဖွဲစီတခုဖြစ်နေလို့ညီမတွေးလိုက်တာအဲ့တော့ဒီစကားစထဲမှာလည်းတချို့လူကြီးတွေကလည်းပေါင်းပြီးတော့ပါချင်လဲပါနေမယ်ဒါမှမဟုတ်ဆိုလည်းအဲ့လိုမျိုးမူရစီလုံနေတဲ့သူတွေကတကယ်ကိုအင်အားကြီးပါဝါကြီးတဲ့လူတွေဖြစ်လာတယ်ဒါကြောင့်မို့ညီမတို့မြန်မာနိုင်ငံထဲမှာခက်ဆိတ်ဆိတ်ဝင်လာတော့ဘယ်သူမှမထိန်နိုင်ဘူးเนา
မထိန်အောင်ဒီနေ့ဒီလုံးဝမထိန်တာအဲ့ဒါသွားပြီးတော့ဝိဇ္ဇေတိုက်ဖြတ်ရေးတို့မူရစီနဲ့ပါရတာတကလုံးလိုက်ပြီးဆိုရင်ဟိုနေနဲ့ပပလေးမီးရှူရလေးဗာလေးညာလေးတော့ပါတော့ပါလာတကယ်တကယ်နေ့တိုင်းနေ့တိုင်းလောက်တာမတွေ့ဘူးသွားလောက်တဲ့သူဆိုရင်လည်းအင်းအားနေပြီဆိုရင်တိုက်ခိုက်ခံရရှိတယ်တေးရရှိတယ်ပေါ့နော်ဒါကတော့ညီမပြည်သူလူထုတွေအတွက်ကိုဒီမူရစီတိုက်ဖြတ်နေတဲ့အဖွဲ့တွေတွားတာတော့ညီမဘဲဖွဲ့ပဲဖြစ်ဖြစ်ပေါ့နော်ဒါမျိုးတွေလောက်တာအောင်တော့ညီမဝမ်းသာပါတယ်အဲ့တော့ဒါမှပဲအားလုံးပြည်စိုက်ပါလို့ပဲပြောချင်ပါတယ်အကုန်လုံးဆက်ကြည့်ပါရအောင်เนาะအဲ့တော့ခါကြတယ်ညီမပြောပြရတာတော့ဒီစံနေပါတွေကတော့ဈေးနည်းနည်းတွေပြန်တက်တယ်ပေါ့ကွာเนาะစံနေပါတွေဈေးနည်းနည်းပြန်တက်တယ်စီနည်းပြန်တက်တယ်နောက်တစ်ခါဒီရွှေဘုံစကိုင်းမှာမလာဘူးမြေပဲတွေပေါ့เนาะဟိုပေါ့မြေပဲတွေပေါ့အဲ့လိုမျိုးပေါ့เนาะမြေပဲတွေပါတယ်ပေါ့ဈေးနည်းနည်းရနေတယ်အဲ့လိုပြောနောက်တစ်ခါကျညီမတို့စံနေဘူးပေါ့ကွာသူဘင်းလကတိတ်မှာတင်လာလို့တင်လာတွေ့တယ်ပေါ့เนาะအော်တခြားနိုင်ငံဝေးတာလေကိုယ့်ရဲ့ပြည်တွင်းနဲ့ဆန်တွေကိုပေါ့နော်သူများပေါ့ဈေးကောင်းပေးပြီးတော့ဝယ်လို့လဲတအားမယောင်းနဲ့ဟိုဘာလို့လဲဆိုတော့ကိုယ့်ရဲ့ပြည်သူလူထုတွေစားဖို့လဲခြံထားအောင်ပေါ့နော်ညီမပြောချင်တာကိုယ့်ပြည်နယ်ထဲမှာကျတော့ဈေးကြီးပေးပြီးဝယ်နေရတယ်သူများနိုင်ငံကိုဒေါ်လာရဖို့ဘာရဖို့အတွက်ကိုကအများကြီးရောင်းနေရဆိုရင်ကိုယ့်လူတွေစားဖို့လဲခြံထားအောင်ပေါ့နော်ညီမပြောအခုဆိုရင်ညီမစကိုင်းတစ်ကြော့ပဲဆိုရင်အရန်နှမျောတာပဲအဲ့ဒါဆိုရင်ညီမတို့ရွှေဘုံခေဦးဘက်မှာဖြစ်တာလားဒီစားလင်းဒီဘက်မှာဖြစ်တာလားမသိဘူးစပားတွေဆိုရင်ဒီဆက်ကဆားနဲ့တိုက်ပေါ်ရဖြစ်တဲ့အချိန်မှာစပားတွေမီးရှို့ခံရရှိတယ်အရန်နှမျောဖို့ကောင်းတာသူများလည်းမဆားရအောင်ကိုယ်လည်းမဆားရအောင်ရောင်းလည်းမရောင်းအောင်မဆားရမယ်တင်းနေပတ်တယ်လို့ပုံစံပဲเนาะအဲ့လိုမျိုးစိတ်တက်တည်းကမလောက်တာပဲကောင်းတယ်နှမျောဖို့ကောင်းတယ်ညီမတို့ဖေဖေမူမီလို့ဆိုရင်ဒီထမင်းတောင်မှာအောက်ကျရင်ပြန်ကောက်ရတာအဲ့လောက်ထိကိုယ့်ရဲ့ကျေးဇူးရှင်เนาะတောင်တို့ဦးကြီးတွေစိုက်တဲ့ဆံမို့လို့ဒီစလကမလောက်အောင်เนาะတနာပါရကွာအဲ့ပတိန်နီလန်းပေါ်လို့နန္ဒာတောင်းကနေပြီးပြန်လာတဲ့အဲ့ဒီမင်္ဂလာဆောင်ကနေပြန်လာတဲ့ကလေးမလေးနေရောက်ပြစ်ခံရတဲ့ဘဲဖွဲ့ရပြစ်တော်မှုတွေ့ဒီငယ်လေးပဲရှိသေးတယ်နော်အဲ့ဒါလည်းပြီးတော့နောက်တစ်ခွညီမပြောပြချင်တာအဲ့လိုပဲပေါ့နော်ဒီဘင်္ဂလားနယ်စပ်မှာအဲ့ဒါလိုက်ကူခုနှစ်ခုတွေ့ရတယ်နော်တစ်ခုကကျတော့သူတို့အာစာခေါင်းဆောင်ကြီးတုံလာတယ်တစ်ခုကကျတော့ဒုခေါင်းဆောင်တုံလာတယ်ကျန်တဲ့ခုကျန်တဲ့လိုင်ကူတွေကကျတော့သူတို့ဒီပြန်ပွဲဆွဲတဲ့လူတွေတို့နောက်ကသူတို့လက်နက်တွေတို့ဘာတွေတို့အဲ့လိုမျိုးတွေတုံလာတယ်နော်အဲ့ဒီ RFID တရားတော်မှာပါတယ်အဲ့တော့ခါကြတော့အဲ့ line ကနေတော်လိုက်ပြီဆိုလဲမြန်မာပေါ့နော်ဒီရခိုင်ပြည်ဘက်နေဆက်ဘက်ကိုရောက်သွားတယ်။ညီမအထင်ကတော့ညီမမြန်မာနိုင်ငံထဲမှာလည်း line ကြီးရှိရပေါ့အဲ့လိုအောက်ဆုံးတွေတို့တချို့စကိုင်းဘက်တွေတို့ဘာတွေတို့အဲ့လို line ကြီးရှမ်းပြည်တဲ့ဘက်တွေတို့ရှိရအဲ့လားတွေကနေတစ်ခုနဲ့တစ်ခုနဲ့ချိတ်ဆက်နေတာပဲတိလား။ဒါပေမဲ့ပေါ့ကကိုယ့်မြန်မာနိုင်ငံအတွက်ကိုတကယ်ချစ်တယ်ဆိုကိုယ့်မြန်မာပြည်ကိုဂရုစိုက်ကြပါလို့ပြောချင်ပါတယ်။အားလုံးပေးခင်ကြပါတယ်လို့ဆုတောင်းပေးပါတယ်။တော်လေးရပြည်သူတွေလည်းဂရုစိုက်ပါအားလုံးပေါ့နော်။ညီမဆုတောင်းပြီးတော့ညီမဒီတရင်လေးဖတ်ပြတာဘသူဘသူဘက်မှာပါတာမဟုတ်ပါဘူးကိုယ့်ရဲ့အတိုင်းပြည်ရဲ့အခြေအနေကြောင့်ညီမဖတ်ပြတခုပဲပေါ့နော်ဟိုတက်စားစားတရင်လေးဖတ်ပြလို့လည်းတမျိုးမထင်နေအောင်ပေါ့နော်ဒီဘက်ကတရင်လေးဖတ်ပြညီမဒီကိုယ့်ရဲ့ပြည်သူလူထုတွေအကုန်လုံးညီမကတော့မခွဲခြားกว่าချစ်တယ်အဲ့လိုမျိုးနောက်တစ်ခါကျညီမတရင်လေးတခုအဲ့ဒါတော့တကယ်တီလားမတီလားတော့မသိဘူးကွာအဲ့ဒါတော့တက်လာတယ်တက်တော့မှလည်းတက်လာတယ်ဒီမက် IL sign ဆီကလေသူကဒီမိုင်းဟာမှတော့တချင်းစုထားတော့အပါဘောကြောင့်ကြီးအဘဘသူအဘအတိုင်းမူပါ냐ဆိုသူကလေအဲ့မှာရေတန်းထွက်တိုင်းလေးလေးလေးတွေဆိုသူကမှာဖိုက်တစ်ချီဆုံထားတာအာမအိုင်ဆိုင်စီကအဲ့အလားပေါ့ကွာတော်တော်ကြည်ကြည်ပြန့်ပြန့်လေးရှိနေပေါ့ဒီတော့မှလည်းတက်လာဒါကတော့ဒီမိုင်းရမှာဆိုတာလို့ပြောတယ်အခုဆုံထားလာဒါမှမဟုတ်အရင်တော့ဆုံထားလာတာမပြောတတ်ဘူးပေါ့ကွာအဲ့မှာသူကဝေဖန်မှုတွေလည်းမြင်တတ်တာတွေ့တယ်သူကတော့အဲ့ဒီမျိုးပေါ့ဒီစကားစားတွေအရင်တော့ကလေးကရှိနေလေအလားညီမပြောပြဒီဖူထားဦးမှာဆိုရင်မအန်ဆိုင်ညီမကြားတာတော့အရင်တော့ဆိုရင်ပူတော်မှာဆိုရင်ညီမရဲ့မိစေတယောက်အရင်ကဆိုရင်တွားပြလောက်တာရှိတယ်ခိုးလုံးကကြားလိုက်အဲ့ဒါဆိုမတ်အန်ဆိုင်စီရဲ့ဦးလီလာမတည်ပေါ့ကွာဒီအိုက်ပူတော်မှာသားတော်ဆိုင်ဖွေထားရှိတယ်အဲ့လိုမျိုးအကြီးဆိုင်ပေါ့နော်သူကအလူတယောက်စကားပိုင်းတက်ရတယ်အဲ့မှာဆိုရင်လာတာတော့အများကြီးရတယ်နေစိမ့်စားတဲ့မြိတ်တိုင်းပဲပေါ့နော်အိုက်ပူတော်ဦးလီမှာကကြတော့လူတယောက်ပေသွားတော့ဘာလို့ညာလို့ဆိုရင်ဒီဘသူတွားတိုင်းတိုင်းမှမတည်အုပ်ချုပ်တဲ့ဟာကောင်းကောင်းမရှိဘူးမရှိတဲ့အတွက်တချို့လူတွေကြလည်းဒီလိုမျိုးသူ့အနေနဲ့သူနေဆက်တဲ့သူတွေကြလုပ်ရဲတချို့လူတွေကြလည်းတော့မလုပ်ရဲဘူးအဲ့မှာအဲ့လိုမျိုးဖူထားဘက်မှာဟိုတယ်ပဲရှိရလေနော်အဲ့မှာကျတော့အုပ်ချုပ်တဲ့သူကဟိုတချို့ဆိုရင်ကြောင်ညာထားရှိရဟိုတခုခုဘာညာဆိုရင်ဒီအလုပ်သမားရေးရနဲ့ဥမာပေါ့အလုပ်ရှင်တွေကနေဆက်တာဘာညာဆိုဘဲတော့တန်လို့တန်မဲ့မသိဘူးအဲ့လိုမျိုးတွေအတိုင်းတိုင်းရှိရပေါ့နော်ဒါကညာရင်တော့အဲ့လိုကြားဘူးရတယ်အာ तू ကသူ့ဦးလေးပါရဲ့အလုံးအိုက်အမရဲ့ဦးလေးပါရဲ့ဆိုတော့အဲ့လိုမျိုးဟိုတယ်ပိုင်းဖွင့်တာလေးစားကားစားနဲ့ဆန်းနွေတာလေးရှိတယ်။အရင်တော့ကလေးကပါဟိုကလေးကဒီအာနာတိုင်မှုဇာမလို့သူတို့ကဘယ်လိုမျိုးဘိုးလန်းကြောင်းနေပါအများကြီးရှိပြီဆိုတော့အဲ့လိုမျိုးဇာမလို့ညီမတို့ကချင်ထဲမှာလည်းကွဲနေတာနော်။ညီမပြောပြရဲ့ဒီပေါ့ကချင်ထဲမှာလည်းအဲ့လိုပဲတိုင်းရင်းသားတွေကစားကားစားနဲ့ဆန်းနွေပြီးတော့ပေါင်းနေတဲ့လူတွေလည်းအများကြီးပဲဒီနေ့ဒီဒုနေ့ဒီထို့နေတိုင်းညီမတို့မြန်မာပြည်ထဲမှာလည်းရှိတယ်။ထို့နေတိုင်းညီမတို့ဒီမွတ်စလင်ပေါ့နော်ဒီမြန်မာမွတ်စလင်တွေထဲမှာလည်းဒီအဲ့ပလီစီယာတွေလို့တချို့လူတွေဆိုရင်လည်းအဲ့လိုပဲစားကားစားနဲ့ပေါင်းနေတယ်ပလီစီယာတွေအများကြီးရှိတယ်အများကြီးပဲအိန္ဒိယတွေဆိုလည်းအများကြီးရှိတယ်မြန်မာအိန္ဒိယပြောရအောင်နော်အများကြီးရှိ
သာကစားနေဖြစ်တဲ့သူတွေဘာလို့လဲဆိုတော့အဲ့လိုမြန်မာအိန္ဒိယဆိုညီမနဲ့တည်တဲ့မိတ်ဆွေဆိုအိန္ဒိယလိုမျိုးရှိတယ်။သူတို့ဆိုရင်သူ့အဖေကအဲ့လိုမျိုးဆန္ဒပြရပါဆိုမလုံးပါဘူး။တခါတည်းဒီလိုမျိုးဒီအနာသက်မှုတွေဖြစ်လိုက်ကြသူ့သားကြီးအကောင်လုံးဖုန်းကြီးဝတ်ပေးလိုက်တာအကောင်လုံးအဲ့လိုမျိုးသူတို့ဆန္ဒပြရပါမလုံးပါဘူး။ဒါနဲ့အမှန်တရားတော့သူတို့လည်းစိုက်ချင်စိုက်မှာပေါ့။ဒါနဲ့ဆန္ဒပြရပါမလုံးဘူး။သူတို့လည်းအဲ့လိုမျိုးမြန်မာအိန္ဒိယလိုမျိုးပဲ။ပြောပြချင်တာအဲ့တိုင်းပဲပေါ့ပေါ့။ညီမပြောဆန္ဒရဲ့အစောလုံးကတော့သူနေနေတော့ပြရင်နောက်ပိုင်းကျမှပြတော့မလုတ်ခိုင်းဘူး။အခုလုတ်တာတော့ညီမရေပြန်ဟာဟိုဗမာလူငယ်တွေအဲ့လိုမျိုးစကိုင်းတချို့မှာတိုင်းရင်းသားရေဆက်ထားရှိတဲ့ချင်းတွေတို့အဲ့လိုမျိုးနောက်ရှမ်းပြည်ရာတို့မြေပြန်မန်လေးလည်းပါတယ်။မန်လေးရာလည်းမန်လေးအဖွဲ့ကြီးအများအားရှိနေပေါ့နော်။နောက်ရန်ကုန်အမြင့်မြုပ်ပေါ့နော်။အေးအဲ့လိုမျိုးတိုင်းရင်းသားပေါင်းစုံနေတဲ့အခုအားတွေကတော်လန်နေတဲ့အဖွဲ့ကြီးများတယ်ပေါ့နော်။အားလုံးကိုယူဆိုင်ပါနော်။အကောင်လုံးစိတ်ပူပါရဲ့အားလုံးချစ်ပါရဲ့တတားတတားနော်။